ซดีนี่ตะโกลงสีชาเลจิงแกนละเมซะซะฉินตวยปูเลจิงแกนปองเลโกมิ่นพี่ดอเล็กเลโอลาทีเดหาจนเราค้าเลซองพี่ดอหลบไปบ่าเนาะค้าเลซองไปโลษิยค้าไปอ่ะสีเลดิเลเนเนจ่าวาไลเมดาเลโอเบตะคาญาตะคาโกเตจนเราอคา20เบตวาเมดีนี่เลจิงแกนเลเดอะอกงลงอซซงมะเตยเย็บพี่ดอลงเมเลจิงแกนเลบามินิกะ20 25นาทีหลอกเบရှိเดลูติเลเดด้วยสุยตอตอเลอสินปีเดตะโกลงอสีชาเลจิงแกนมานี่ติဟုတ်ပြီနောက်သွားမယ်တခုကဒူကောင်းတဲ့တောင်စင်ထိမယ်လက်ဖမိုးချေဖမိုးထိတဲ့ဟာလေးကိုသွားမယ်เนาะဒီဥစ္စာလေးကိုလည်းကျွန်တော်တို့အခါ20သွားမယ်ကျွန်တော်နဲ့အတူတူလေးချိန်ခန်းလုပ်နေတာကကျွန်တော်စီကိုအလဲပက်လာတယ်ကျွန်တော်အမသဝင်းဝဲပါကျွန်တော်စီကိုအလဲပက်လာတော့ကျွန်တော်ကလည်းသူတို့နဲ့အတူတူရှောက်သွားလေရင်းနဲ့စားရင်းတောက်ရင်းပေါ့เนาะပြီးတော့ကျွန်တော်နဲ့လည်းသူတို့လေးချိန်ခန်းလုပ်ဖို့ကျွန်တော်ကဆွဲခေါ်တယ်ဒါဆိုလို့ရှိရင်သူတို့လည်းစားရင်းတောက်ရင်းနဲ့လည်းဝဲမတက်တော့ဘူးမဟုတ်ဘူးလားဒါမျိုးကပိုကောင်းပါတယ်นี่ติဟုတ်ပြီဒီဘက်ကိုသွားမယ်เนาะဒီဘက်ကိုလည်းဒူကောင်းနဲ့တတောင်စင်ထိမယ်လက်ဖမိုးနဲ့ခြေဖမိုးထိမယ်เนาะကျွန်တော်အမသဝင်ခွဲရလဲလေအရန်လေးချင်းကလှုပ်ချင်းအရန်ရှိတဲ့လူမဟုတ်ဘူးဒါကြောင့်သူ့အတွက်ကဒီတစ်ခုကနည်းနည်းလေးခက်လို့ကျွန်တော်အရှိမထားပြီးတော့လှုပ်လိုက်တာဒီပိဟာရီလှုပ်ပြီးမှဒါ ola လှုပ်ရင်သူကမမနိုင်တော့ဘူးအမိတ်ဆွေတို့လည်းလေကိုလေးချင်းကလှုပ်တဲ့ချိန်မှာကိုအကြိုက်ဆုံးအကွက်လေးတွေကိုအတွက်အခက်ဆုံးဒါမဲ့ထိရောက်တဲ့အကွက်လေးတွေနည်းနည်းလေးတတိထားထားလိုက်ပေါ့เนาะဟုတ်ပြီခြေထောက်ပြီးတော့လက်ကိုလာမယ်ကျွန်တော်လက်အပေါ်မြောက်ပြီးတော့ဘေးကိုဆွဲချလိုက်တဲ့ဟာလေးသွားမယ်ဒီဥစ္စာလေးကလွယ်လဲလွယ်တယ်ပခုံးလည်းအရန်ပါတဲ့ပခုံးပါတဲ့နေရာမှာလည်းအရန်ထိရောက်တဲ့လေးချင်ငန်လေးပါကျွန်တော်တို့တကိုယ်လုံးလေးချင်ငန်လူတစ်တွေအတွက်လှုပ်တဲ့ချိန်မှာလက်လေးကိုလှုပ်လိုက်ခြေထောက်လေးကိုလှုပ်လိုက်အဲ့လိုမျိုးမျှပြီးလှုပ်လို့ရှိရင်အရန်မပင်ပန်းဘူးပို့ပြီးတော့လုံနိုင်သွားရင်တော့စက်တိုက်သွားလို့ရှိရင်လူတစ်တွေကတိတ်မလုံနိုင်ပါဘူးนี่ติဟုတ်ပြီနောက်တော့มาดูกองตราซินရှေ့มาထိတဲ့ဟာလေးကိုတွားမယ်เนาะดูกองတဲ့ตราซินထိမယ်ဘယ်တစ်ခါညာတစ်ခါကိုတေးကျွန်တော်တို့အခါ20တွားမယ်ဒါလေးကလေတကူလုံးစီချတဲ့နေရာမှာအရန်ထိရောက်တယ်ဒါကြောင့်ကျွန်တော်ဆိုရင်လေ့ကျင့်ခန်းလုပ်လို့ရှိရင်လွယ်တဲ့ဟာလေးဆိုအများတန်းပါနေတယ်မိတ်ဆွေတို့ဒီတစ်ကွက်ထဲကိုပဲမှတ်ထားပြီးတော့ဒါလေးကိုအများတန်းလုပ်လို့ရှိရင်လည်းအဆင်ပြေရယ်เนาะဟုတ်ပြီနောက်သွားမယ့်တစ်ခုကလက်ကိုရှေ့ထားပြီးတော့ရေကူးတဲ့ပုံစံအတိုင်းရေကူးဘေးကိုဟက်လိုက်တဲ့ဟာလေးကိုသွားမယ်เนาะခြေထောက်ပြီးတော့ခါကြတော့လက်ကိုပြန်လာတယ်ဒီဥစ္စာလေးကလည်းပခုံးပါတဲ့နေရာမှာထိရောက်တယ်လက်မောင်းသေးတွေခြင်းတဲ့လူတွေအတွက်လည်းထိရောက်တယ်เนาะဒါလေးကိုလည်းအခါ20လောက်ပေးပါนี่ติဟုတ်ပြီနောက်တစ်ခုကကျွန်တော်တို့ဒူကောင်းတဲ့တရောင်စင်ကိုဘေးမှာထိတဲ့ဟာလေးကိုတွားမယ်ဒါလေးကိုလည်းဘယ်တစ်ခါညာတစ်ခါတစ်အခါ20တွားမယ်ခြေထောက်ကအပေါ်ကိုမြောက်ပြီးတော့လာထိတာပါခါလက်ကအောက်ကိုလာထိတာမဟုတ်ဘူးเนาะအသက်နိုင်ဆုံးခြေထောက်ကိုမြောက်ပြီးတော့တွားပါအခါ20ပါပဲThank you.
ဟုတ်ပြီနောက်သွားမယ့်တစ်ခုဟာရှေ့ကိုလက်တီထိုးမယ်ကျွန်တော်တို့ဘဲတစ်ခါညာတစ်ခါကိုတစ်အခါ20လက်တီထိုးမယ်လက်တီထိုးတဲ့အချိန်မှာလက်တီကိုကြစ်ကြစ်ကလေးဆုပ်ပေးပါလက်တီအပြင်ကိုထိုးလိုက်တဲ့အချိန်မှာလက်မောင်းရောအကုန်လုံးကတင်းတင်းလေးဖြစ်နေမယ်နော်အလို့ကြီးဖွဖွားကြီးမဟုတ်ပါဘူးဟုတ်ပြီဒီတစ်ခါကျွန်တော်တို့ခြေတောက်ကိုအနောက်ကနေအပေါ်ကိုမြောင်းလိုက်တဲ့ဟာလေးတွားမယ်ကျွန်တော်တို့ထိမ့်ပြီးတော့မြောင်းမယ်ထိမ့်ပြီးတော့ချမယ်เนาะထိမ့်ပြီးတော့မြောင်းထိမ့်ပြီးတော့ချမှာကျွန်တော်တို့ကကြွက်သားလေးတွေကိုအစီလေးတွေကိုချမိမယ်ရမ်းပဲရမ်းလို့ရှိရင်ဒူကအဲ့ဒီဥစားထိအောင်မရှိဘူးเนาะဒါကြောင့်ဖြည်းဖြည်းချင်းပဲထိမ့်ပြီးတော့တွားမယ်ထိမ့်ပြီးတော့ချမယ်အခါ20လောက်ပေးပါเนี่ยตลอดเลยตะตาเลยเนาะอนาอยู่ตะตาเลยบาเวอาม่าโลอ่ะลุ้ยเนี่ยดิตัวสะไตสะไตขัดตาตัวรู้ရှင်ไม่ลุ้ยနိုင်มาซูลูกตะမျိုးလေးนี่จ้าแท้อ่ะเนเน่น้าแต่หาเลยนี่จ้าเหน็บไปอ่ะดิตองนี่ติဟုတ်ပြီဒီဖက်ပြီးလို့ရှိရင်ဟိုဖက်ကိုလုံးမယ်အတူတူပဲတော့ကျွန်တော်တို့ထိမ့်ပြီးတော့မြောင်းမယ်ထိမ့်ပြီးတော့ချမယ်မရမ်းမှာနဲ့ထိမ့်ပြီးတော့လောက်ပါအခါ20လောက်ပေးပါเนาะတော့တယောက်ထဲလေးချိန်ခံလို့လို့ရှိရင်ကျွန်တော်ကလုံရင်လုံရင်ပို့ပို့ခက်လာတတ်တယ်ဒါပေမဲ့ကျွန်တော်နဲ့တယောက်ကအတူလိုက်လုံတယ်အဲ့တယောက်ကလည်းအရန်လုံနိုင်တဲ့ထဲကမဟုတ်ဘူးဆိုရင်ကျွန်တော်တို့ဓာမျိုးလေးပဲနည်းနည်းလုံရင်နဲ့တိတ်မမနိုင်တော့ဘူးဆိုဂျိုင်းရဲ့လွယ်တာလေးတွေပါလာတယ်တချို့မိတ်ဆွေတွေအတွက်ကဒီလိုမျိုးကြတော့အားမရဘူးဖြစ်သွားတယ်ဒါပေမဲ့တချို့မိတ်ဆွေတွေအတွက်ကြတော့အသက်ရှူချောင်သွားပါတော့เนาะนี่ติဟုတ်ပြီနောက်တစ်ခုကလက်ကိုပေါ်မြောက်ထားပြီးတော့ပေါင်ကိုမြင့်လိုက်တဲ့ချိန်မှာလက်ကအောက်မှာလာထိတဲ့ဟာလေးကိုသွားမယ်เนาะဒါလေးလဲပဲတစ်ခါညာတစ်ခါကိုတစ်အခါ20သွားမယ်အရမ်းမြန်စရာမလိုဘူးပုံမှန် speed လေးနဲ့ဖြည်းဖြည်းမှန်မှန်လေးသွားမယ်ပေါင်ကိုအပေါ်ဆုံးထိမြင့်နိုင်တော့မြင်ပေးရင်ဘိုက်ကစီလေးတွေကိုလဲထိတယ်เนาะဒါလေးတကူလုံးစီချတဲ့နေရာမှာအရမ်းထိရောက်တဲ့လေးချင်းကန်တွေတွေလေးနဲ့လေးချင်းကန်လေးတစ်ခုပါเนาะဒီလေးချင်းကန်းကိုလည်းလှုပ်တဲ့ချိန်မှလေးကျွန်တော်တို့မြန်စရာမလိုဘူးเนาะအရင်မြန်လို့ရှိရင်သူ့အချိန်နဲ့သူတွားလိုက်ပြီးတော့တိတ်ပြီးတော့အလောက်မထိရဘူးကျွန်တော်တို့ပုံမှန် speed လေးနဲ့ခြေတက်ကိုမြောက်တဲ့ချိန်မှာအပေါ်ဆုံးထိမြောက်မယ်လက်ကအပေါ်ဆုံးထိဆန့်မယ်အဲ့ဒါမှလေးဘိုက်ရောလက်ရောခြေတက်ရောတကိုယ်တုံးရဲ့အစီကိုကြာတော့မှကျွန်တော်တို့ဟန်မဲလှုပ်တာမဟုတ်ဘဲနဲ့ထိထိရအောင်လေးလှုပ်ရအောင်เนาะ3 2ติဟုတ်ပြီနောက်သွားမဲ့တစ်ခုကလက်ကအောက်ကနေအပေါ်ကိုရမ်းလိုက်တာခါလေးလေးလိုက်ဆောင်မယ်ကောက်တီရိုက်တယ်လို့မျိုးလေးเนาะဒါလေးကလက်ကိုလည်းအပေါ်ကိုလုံးဝအားရှိရှိနဲ့ကျွန်တော်တို့လွှဲလိုက်မယ်လွှဲလိုက်တဲ့ချိန်မှာခါကိုလည်းလှဲလိုက်လို့ရှိရင်ခါပေးရမဖက်စလုံးရဲ့အစီလေးတွေကိုလည်းချပေးပြီးရဖြစ်သွားမယ်เนาะကျွန်တော်အမနဲ့ကျွန်တော်လိုက်ပြီးတော့စားလိုက်တောက်လိုက်လို့တော့လေအဲပိုက်လေးပဲဖြစ်ဖြစ်ပေါင်လေးပဲဖြစ်ဖြစ်အစီလေးကနည်းနည်းလေးပူလာရင်เนาะဒါပေမဲ့ကျွန်တော်တို့အဲ့အားလေးတွေကပိတ်ဆမရှိပါဘူးပြီးရင်ပြန်ချလို့ရတယ်လုံးဝဟိုချစ်ချစ်လေးလေးကြီးအမြဲတမ်းဖြစ်နေနိုင်ဘူးเนาะကျွန်တော်အတွက်ပေါ့လေ3 2 1ဟုတ်ပြီဘက်ပြောင်းမယ်ဒီဘက်ကနေဟိုဘက်ကိုပြန်သွားမယ်เนาะဒီအတိုင်းလေးပဲအခါ20လောက်ပေးပါကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်ကလေနည်းနည်းလေးဟိကြစ်ကြစ်လေးဖြစ်သွားပြီးလုံးဝကိုအစီမရှိတော့ဘူးဆိုရင်ကျွန်တော်ကော်ဖီလေးတောက်ဖြစ်တယ်ပြီးရင် cheese cake လေးစားဖြစ်တယ်ပြီးရင်အစီပြန်လေးနည်းနည်းစားဖြစ်တယ်ဒါပေမဲ့အစီလေးကတစ်ထက်လောက်ကျွန်တော်အခုလိုမျိုးတစ်ထက်လောက်တက်လာခဲ့ပြီဆိုလို့ရှိရင်ပြီးကျွန်တော်ကပြန်ပြီးတော့ချတယ်အဲ့လိုမျိုးလေးနဲ့သွားပါတော့လုံးဝ always အစီမရှိရတော့မဟုတ်ပါဘူး3 2 1ဟုတ်ပြီကျွန်တော်နောက်သွားမယ့်တစ်ခုကခြေတောက်တစ်ဖက်အနောက်နယ်နဲ့သွားမယ်ပြီးရင်လက်ကအပေါ်ကနေအောက်ကိုဆွဲချတဲ့ချိန်မှာခြေတောက်ကအပေါ်ကိုမြောက်နိုင်တလောက်အမြင့်ဆုံးထိမြောက်မယ်အဲ့လိုမျိုးအမြင့်ဆုံးထိမြောက်လို့ရှိရင်ကျွန်တော်ပိုက်ကိုကြည့်ပါတယ်အဲ့ပိုက်ကအစီလေးတွေကျွတ်သားလေးတွေလှုပ်နေတာကိုတွေးလိုက်မယ်နော်ဒါလည်းတကူလုံးအစီချတဲ့နေရာမှာအရင်ထိရောက်တဲ့လေးချင်းကန်လေးတွေပါကျွန်တော်တို့ပိုက်ကအစီလေးတွေချခြင်းဓာမျိုးလေးတွေအမြဲတမ်းလှုပ်ပေးလို့ရရယ်နော်
ဟုတ်ပြီပက်ပြောင်းမယ်ဒီဘက်ကိုတွားမယ်เนาะအတူတူပဲကျွန်တော်တို့အခါ20လုံးမယ်ကျွန်တော်တို့ကလေစားလိုက်တောက်လိုက်အဲကိမုံလေးတွေချိုးပွဲလေးတွေစားဖြစ်တယ်ဆိုပေမဲ့လည်းဒီလေးချင်းကငါမပြတ်တော့ခါကြတော့ကျွန်တော်ရဲ့ bike ကစစ်ပက်လေးတွေကရေးရေးလေးရှိနေသေးတယ်အပေါ်မှာအစီတစ်ထပ်ရှိပေမဲ့အဲ့ဒီစစ်ပက်ကလေးတွေကိုတွေ့နေအောင်ပါပါเนาะအားကြောင့်မလို့အဲ့လိုမျိုးကြရင်ကိုကဒီစစ်ပက်ကိုလုံးဝထွက်ချင်ပြီဆိုအစီစစ်ချလိုက်တာမျိုးကိုရသွားတယ်เนาะ3 2ဟုတ်ပြီကျွန်တော်နောက်သွားမယ့်တစ်ခုအရှိရလုတ်ပြီးဒါဒူကောင်းတဲ့တံတန်းစင်းအရှိမှထိတဲ့ဟာလေးကိုပြန်လုတ်မယ်ဒီဥစ္စာလေးကအရင်ထိရောက်တော့ခါကျတော့ဒါလေးကိုပဲတစ်ခေါက်ပြန်လုတ်အောင်မယ်နော်ဒါလေးကိုပဲတစ်ခါနဲ့တစ်ခါတည်းအခါ20လုတ်ပြီးပါဟာဒီတော့မြောက်တာလေးတွေစတိုက်လာတော့ကျွန်တော်အမကမလုံနိုင်တော့ဘူးမိတ်ဆွေတို့ရောဘယ်လိုနေလဲသူကတော်တော်လေးကိုမြောက်နေရတာဟောဟဲဟောဟဲဖြစ်နေပြီဒါကြောင့်နောက်သွားတဲ့တစ်ခုကိုလက်ကိုပြန်လုံးမယ်เนาะကျွန်တော်လက်ကို90ဒီဂရီပြီးမှထားပြီးတော့အရှိမလားဆုတဲ့ဟာအဲ့ဒါတချို့ကလက်မောင်းတုတ်တဲ့မိတ်ဆွေတွေကတံတောင်စစ်တစ်ခုကမထိနိုင်တာဖြစ်လိမ့်မယ်ဒါပေမဲ့စူးစမ်းပြီးထိပင်ရပါပြီเนาะဟုတ်ပြီခြေတောင်ညောင်းလာတော့ပြီဒါကြောင့်လက်ကိုသွားမယ်လက်ကဘေးကကျွန်တော်ပြတဲ့အတိုင်းလေးပဲတတောင်စစ်နှစ်ခုကိုအရှိမထိနိုင်တော့ထိအောင်လုပ်မယ်ကျွန်တော်အရန်မြန်စရာမလိုဘူးအရန်လည်းမနေပါနဲ့เนาะအရန်မြန်လို့ရှိရင်တိတ်မထိရဘူးဒီဥစ္စာလေးကိုတတိထားရမှာကတတောင်စစ်နှစ်ခုကထိမိအောင်ကြိုးစားပေးပါကိုကိုထိနိုင်ဘလောက်ထိဆိုတာလေကိုအထိနိုင်ဆုံးကိုပြောရနော်တချို့မိတ်ဆွေတွေမထိနိုင်ဘူးရတယ်ကိုအနိုင်ဆုံးထိကိုရဲ့အဆွန်ဆုံးထိရောက်အောင်လုပ်လို့ရှိရင်ရပါပြီ3 2 1ဟုတ်ပြီနောက်သွားမယ့်တစ်ခုကလက်ကိုအပေါ်ကိုမြောက်ထားမယ်ပြီးရင်ခြေတောက်ကိုလာထိတာခြေတောက်ကကွေးပြီးတော့ဒီအတိုင်းလေးပဲဒါလေးကလွယ်တယ်နော်ဒါကခြေတောက်ကိုဆန့်ပြီးတော့ထိတာတဲ့ဆိုင်ရင်ကွေးပြီးတော့ထိတာလေးကပိုလွယ်တယ်ဒါပေမဲ့အတူတူပဲသူကအရန်မခတ်တဲ့အရန်လွယ်တဲ့ထဲကတကူလုံးစီချလေးချင်းငန်းတစ်ခုပဲတချို့ဟိုခြေတောက်ကိုအရန်မြောက်ရတဲ့ဟာမလုံနိုင်ရင်ဒါလေးကိုအမြဲလှုပ်ပေးလို့ရတယ်အခါ20ပဲနော်ဟုတ်ပြီနောက်သွားမယ့်တစ်ခွက်လက်ကိုပြန်လာမယ်ဘေးကနေဆန့်ပြီးတော့အလဲမှလာထိတဲ့ဟာလေးတွားမယ်နော်နည်းနည်းအနားယူတဲ့ပုံစံလေးဒါမဲ့ဒါကအနားယူတလို့လို့ချိရတာလွဲတလို့လို့နဲ့ဆိုတော့တလန်းလုံးလောက်လာတော့ဒီချိန်မှာလက်ကလေးတွေလည်းနည်းနည်းညောင်းနေပြီဒါကြောင့်မို့ကျွန်တော်တို့ဆယ်ခါထပ်ကြလို့ရှိရင်နည်းနည်းညောင်းလိုက်မယ်အားသိပြီးတော့အခါ20ရအောင်လုပ်ပေးနော်ဟုတ်ပြီနောက်သွားမယ့်တစ်ခုကခြေတောက်ကိုဘေးကိုမြောက်မယ်ပြန်ချမယ်ဒီအတိုင်းလေးသွားမယ်เนาะကျွန်တော်တို့ဒီဥစ္စာကိုလုပ်တဲ့ချိန်မှာတိတ်မရက်နိုင်တဲ့မိတ်ဆွေတွေကခြေတောက်ပြန်ချတဲ့ချိန်မှာဖျားကိုထိလို့ရတယ်မြေကြီးကိုထိလို့ရတယ်ရတဲ့မိတ်ဆွေတွေကတော့ကျွန်တော်အတိုင်းပဲမထိပဲနဲ့လေအဲ့ဒီပြန်ပြီးတော့မြောက်သွားလိုက်မြောက်တဲ့ချိန်မှာဖြည်းဖြည်းလေးမြောက်မယ်ထိမ့်ပြီးတော့မြောက်မယ်ထိမ့်ပြီးတော့ချမယ်เนาะဒီရက်ထားတဲ့ခြေတောက်ကခန္ဓာကိုယ်ရဲ့ weight ကဒူးပေါ်မှာမဟုတ်ဘူးပေါင်ပေါ်မှာဒါကြောင့်ပေါင်လေးကိုနည်းနည်းလေးကွေးပြီးသွားပေးလို့ရှိရင်ပိုကောင်းတဲ့ဒူးနာလာလေးတွေမဖြစ်ဘူးပေါ့เนาะဒါလေးကိုလည်းကျွန်တော်တို့အခါ20သွားမယ်เนาะလိုအပ်လို့ရှိရင်တစ်ခုခုကိုကင်ပြီးတော့ရက်လို့ရပါတယ်3 2ဟုတ်ပြီဒီဘက်ကိုပြန်သွားမယ်เนาะဒီဘက်လည်းအတူတူပဲဒီတိုင်းလေးထိမ့်ပြီးတော့မြောက်မယ်ထိမ့်ပြီးတော့ချမယ်ကျွန်တော်တို့အလွတ်ကြီးမချလိုက်နဲ့အလွတ်ကြီးချလိုက်လို့ရှိရင်ကဘာဆွဲငင်အားနဲ့ကျလာတယ်ကျွန်တော်လေ့ကျင့်ခန်းကမလုံးမိပါဘူးအဲ့ဒါဆိုလို့ရှိရင်ကိုထိရောက်တော့မထိရောက်ဘူးအစီတွေမကျဘူးပေါ့နော်ဒါလေးကိုလည်းထိမ့်ပြီးတော့သွားထိမ့်ပြီးတော့ကျမယ်ဒီဥစ္စာလေးရက်ထားတဲ့ခြေတောက်ကပေါင်ကလည်းတော်တော်ညောင်းလိုက်မယ်เนาะအဲ့ဖက်ကပေါင်ကကျွတ်သားလေးရှိလို့ရှိရင်တိတ်မညောင်းဘူးကျွတ်သားမရှိရင်လည်းညောင်းမယ်เนาะအတူတူပဲလိုအပ်ရင်တိုင်လေးနယံလေးတွေကင်ပြီးတော့လုပ်လို့ရပါတယ်။3 2 1ဟ
ဟုတ်ပြီဒီတစ်ခါလက်ကိုပြန်လာမယ်ဘေးကိုဆန့်ထားပြီးတော့ပုံမြောင်မယ်ဒီကိုပြန်ချမယ်အဲ့တိုင်းနေသွားမယ်เนาะလက်ကထိမ့်ပြီးတော့မြောင်မယ်ထိမ့်ပြီးတော့ချမယ်မြန်စရာမလိုဘူးအရမ်းမြန်ရင်မထိရောက်ဘူးထိမ့်ပြီးတော့သွားထိမ့်ပြီးတော့ချလို့ရှိရင်ပို့ပြီးတော့ထိရောက်တယ်ဒါလေးကိုလည်းအခါ20သွားမယ်เนาะဒီဥစ္စာလေးတွေကလွလွယ်လေးနဲ့ကျွန်တော်တို့ထိရောက်တဲ့လေးချင်ငန်းလေးတွေပါအာစိတ်ရှည်ရှည်နဲ့အမြဲလုပ်ပြီးဖို့ကပိုအရေးကြီးတယ်ဟုတ်ပြီတင်ကိုလောက်မယ်เนาะကျွန်တော်ရက်ပြီးတော့ခြေထောက်လေး꿰ပြီးတော့တင်ကိုမြောက်လိုက်ချလိုက်တင်လေးကချစ်ချစ်ကလေးဖြစ်နေမယ်เนาะအဲ့ဒီဥစ္စာလေးကိုလုပ်မယ်ဒါလေးကိုလည်းကျွန်တော်တို့အခါ20သွားမယ်အရင်ညံစရာမလိုဘူးအာကျွန်တော်တို့တင်ကိုခြေထောက်ကိုအပေါ်မြောက်လိုက်တဲ့အချိန်မှာတင်ကတင်းနေလိမ့်မယ်အဲ့တင်းနေတဲ့နေရာမှာကိုယ့်ရဲ့တင်ရဲ့ကျွတ်သားလေးကိုခံစားပေးပါအဲ့ဒါမှ तू ကထိရောက်တာเนาะဟိုအလွတ်ကြီးစိတ်ရုပ်လိုမျိုးလေးတွားလိုက်လာလားအဲ့မျိုးမဟုတ်ဘူးဖြည်းဖြည်းလေးကိုယ့်ရဲ့ကျွတ်သားလေးကိုခံစားပေးဒါလေးကိုလည်းအခါ20လုပ်မယ်လိုအပ်လို့ရှိရင်နိုင်ငံဖြစ်ဖြစ်တိုင်ဖြစ်ဖြစ်ကင်ပြီးတော့ရက်လို့ရရယ်เนาะဟုတ်ပြီကျွန်တော်တို့ခုဘက်ကိုလည်းဒီတိုင်းလေးပဲသွားမယ်เนาะအခါ20လုတ်ပေးပါဒါလေးကလေတင်ကိုအောက်ကိုရှော့ချနေတဲ့လူတွေဆိုလို့ရှိရင်တောင်းများလုတ်ပြီးတင်ကိုအပေါ်ကိုမြင့်တင်ပေးတယ်တင်ကအပေါ်ကိုမြင့်တင်သွားပြီဆိုလို့ရှိရင်ပေါင်ကရှည်တယ်လို့ခံစားရတယ်เนาะတချို့တင်တွေအရင်ရှော့ချနေလို့ရှိရင်ပေါင်တူတူလေးလို့ခံစားရကြည့်လို့မကောင်းဘူးဒီဥစ္စာလေးကအရင်ထိရောက်ပါတယ်အမြဲတမ်းလုတ်ပေးလို့ရတယ်ဟုတ်ပြီနောက်သွားမယ့်တစ်ခွက်ဒါလေးနဲ့နည်းနည်းလေးတူမယ်ရက်ပြီးတော့ဒူးလေး꿰ပြီးတော့ဒူးကိုအပေါ်မြောက်မယ်ပြန်ချမယ်ဒီဥစ္စာလေးကိုသွားမယ်ဒါကိုကြတော့ကျွန်တော်တို့ကပေါင်ဘေးတင်ဘေးကတချို့တင်ဘေးနားလေးကခြိုက်နေတဲ့ခြိုက်နေလို့ရှိရင်ထမိန်လို့ပါလို့ဝတ်လို့ရှိရင်ကြည့်လို့မကောင်းဘူးအဲ့ဆိုရင်ဒါလေးကိုမြင်များလုပ်ပြီးလို့ရှိရင်ကျွန်တော်တို့အဲ့တင်လေးကပြေးလာခဲ့လိမ့်မယ်ဒီဥစ္စာလုပ်ရတာနည်းနည်းလေးခဏလုံးကဟာတယ်နည်းနည်းလေးပိုခတ်တယ်ဒါကြောင့်မလို့လိုအပ်ရင်တိုင်လေးဖြစ်ဖြစ်နယံလေးဖြစ်ဖြစ်ကင်ပြီးတော့လုပ်ပေးပါအဲ့ဆိုရင်လဲမကြတော့ဘူးမတ်ရက်တဲ့ခြေတောက်ကလည်းပို့ပြီးတော့ညောင်းနေအောင်မယ်နော်3 2 1ဟုတ်ပြီဒီဖက်ကိုတွားမယ်เนาะဒီဖက်ကိုအတူတူပဲဒူးလေး꿰ပြီးတော့ခါကြတော့ဘေးကိုကားလိုက်မယ်မြောက်လိုက်မယ်ကျွန်တော်အခုလုပ်နေတဲ့နှစ်ခုစလုံးကလေတင်ကိုမြင့်တင်တဲ့နေရာမှာတင်ကိုပြည့်စည်တဲ့နေရာမှာတော်တော်လေးအကျုံးဝင်တဲ့ထိရောက်တဲ့လေးချင်ငံလေးတွေပါကျွန်တော်ကိုယ်တိုင်ကအသက်30ကျော်လုံးကဆိုရင်တင်ကစပြီးတော့နည်းနည်းရှော့ချလာခဲ့ပြီဒါပေမဲ့ဒီလေးချင်ငံလေးတွေကို40ကျော်မှစလုပ်တယ်ကျွန်တော်အခုတင်ဆိုလို့ရှိရင်လုံးဝရှော့မကြနေပါဘူးသူဟာလည်းသူလုံးလုံးကိတ်ကိတ်လေးဖြစ်နေလိမ့်မယ်เนาะတင်ရှော့ချလို့ရှိရင်ပေါင်တူတယ်သူတို့ပြင်ကျွန်တော်တို့လိုအရက်နဲ့ပူတဲ့လူဆိုရင်ပေါင်တိုးလိုက်လို့ရှင်အရန်ကြီးရရွတ်ဆိုးတာပေါ့နော်3 2 1 Hobby အမားတော့တော်တော်လေးကိုညောင်းဤနေပြီလို့អော်နေပြီเนาะမိတ်ဆွေတို့ဘယ်လိုနေလဲကျွန်တော်နောက်သွားမယ့်တစ်ခုကစောကြီးကကိုပြန်သွားမယ်เนาะဒါလုတ်ပြီးတာဒါပေမဲ့ဒုတိယတကြောပြန်လာမယ်ဘာဖြစ်လို့လဲဆိုရင်ကျွန်တော်အမားကခါးပေးကစီလေးတွေကိုသူကခြားခြင်းနဲ့အချိုကြိုက်တဲ့လူလေးတွေအားလေခါးပေးနားလေးမှာအစီတစ်ထက်လေးရှိတတ်တယ်ဒီလာကွင်းကွင်းလေးဒီပစ်နေရတာပိန်နေရအဲ့နားလေးမှာအစီရှိတတ်တယ်အဲ့ဒါအချိုနဲ့အရင်များွားလို့အချိုလျှော့လိုက်လို့ရှင်ကြတယ်ဒါပေမဲ့ကျွန်တော်တို့အခုတော့စောကြီးအကလေးနဲ့အရင်လေးချင်းခံလို့အောင်မယ်နော်2 2ဟုတ်ပြီနောက်သွားမယ့်တစ်ခုကခြေဖမိုးလေးထောက်ပြီးတော့လက်ကိုအပေါ်မြောက်မယ်ဒီဥစ္စာလေးကလေခြေဖမိုးကိုအဆုံးထိထောက်ပေးပါကိုယ်ထောက်နိုင်ဆုံးထိထောက်မယ်ပြီးရင်လက်ကိုအပေါ်ဆုံးထိဆန့်ပြီးမြောက်ပေးတာဆိုရင်လက်ကိုအပေါ်ဆုံးထိမြောက်တဲ့အတွက်လက်မောင်းရောဘိုက်ရောအကုန်လုံးကိုထိတယ်ခြေဖမိုးကိုအဆုံးထိထောက်ပေးတဲ့အတွက်ခြေမတွေရောခြေချောင်းတွေရောထိတယ်ပြီးလို့ရှိရင်အဓိကကကျွန်တော်တို့ခြေတလုံးလေးတွေတော်တော်လေးညောင်းလိမ့်မယ်နော်ဒီလေးချင်ကမှာအညောင်းဆုံးကခြေတလုံးလေးဖြစ်နေပါလိမ့်မယ်ဒီဥစ္စာလေးကိုလည်းကျွန်တော်တို့အခါ20လောက်ပေးပါ
ဟုတ်ပြီနောက်သွားမယ့်တစ်ခုကလည်းလေဒီတိုင်းလေးပဲမြှောက်လိုက်မယ်မြှောက်ပြီးအဲ့နာမှာရက်နေမယ်ရက်ပြီးအခါ20ရေးမယ်เนาะစမယ်ဒီတိုင်းလေးမြှောက်ပြီးတော့ခါကြတော့အဆုံးထိမြှောက်ပြီးအဆုံးဆုံးထိမြှောက်ပြီးတော့စိတ်ထဲမှာအခါ20ရေးပေးပါချီပမိုးကိုအဆုံးထိထောက်ပြီးเนาะအဆုံးထိထောက်ပြီးတော့ခါကြတော့ကျွန်တော်တို့လေလဲကြမလို့လို့ဖြစ်ရင်ဖြစ်သွားမယ်နည်းနည်းလေးပြန်ထိန်လိုက်နည်းနည်းလမ်းလျှောက်တယ်လို့လေးနည်းနည်းလျှောက်ပေးလိုက်လို့ရှိရင်လဲမကြတော့ဘူးအဆုံးထိမထောက်ပေးလို့ရှိရင်အဲ့လောက်မထိဘူးเนาะခြေတလုံးကတော့အရန်ကိုညောင်းနေမယ်အဲ့ဒါမှကျွန်တော်တို့ခြေတလုံးရဲ့ကျွတ်သားလေးကိုနည်းနည်းလေးဖွင့်ပြိုးစေပါเนาะ3 2 1ဟုတ်ပြီကျွန်တော်တို့နောက်သွားမယ့်တစ်ခုကသစုံပေါ်သုံးခုကိုသစုံလွယ်လွယ်လေးပါလက်တစ်ဖက်ကဘေးကိုဆန့်ထားမယ်တစ်ဖက်ကဒီခြေဒူးပေါ်ဒူးနားလေးကိုလာထိတာခါဆောင်တာအဲ့ဒီဥစားလေးကိုကျွန်တော်တို့အခါ20လုပ်ပေးပါတော့ကျွန်တော်အမကတော့ဒီလေးချင်ငန်းကိုအတိုင်ဆုံးပါပဲသူကဒီလေးချင်ငန်းလုပ်ပြီဆိုရင်အသက်ရှူချောင်လို့ဘာမှအသိမလုပ်ရဘူးခါလေးပဲလဲ့ရုံပဲဆိုတော့လေသူကဒီလေးချင်ငန်းလေးကိုတော်တော်လေးကြိုက်တယ်မိတ်ဆွေတို့ရောမိတ်ဆွေတို့လည်းဒီလေးချင်ငန်းလေးကိုတော်တော်လေးကြိုက်မယ်ထင်ပါတယ်ဒါကနားရတယ်ဆိုပေမဲ့အောက်ဆုံးထိစောင်းပြီးတော့ထိပြီနော်ဒါဆိုလို့ရှင်နားလည်းနားရတယ်ထိလည်းထိအောင်မယ်နော်3 2တဲ့ဟုတ်ပြီကျွန်တော်တို့ဒီဘက်ကိုသွားမယ်เนาะဒီဘက်ကိုအတူတူပဲကျွန်တော်တို့အခါ20လုပ်ပေးပါဒါထိရောက်လားမထိရောက်ဘူးလားဆိုရင်ကျွန်တော်ရခါပေးနာလေးကအစီလေးတွေတွေ့သားလေးတွေလုံနေတာကိုကြည့်တိတာပါတယ်เนาะဒါခါပေးရစီလေးတွေကိုချပေးတာအရင်လွယ်တဲ့နားတဲ့အနာတတာလေးတွေပေါ့เนาะဒါပေမဲ့ထိရောက်တဲ့လေးချင်ငန်းလေးတွေပါတရုပ်စာလေးတွေလုပ်တဲ့ချိန်မှာဒီကျွန်တော်တို့အောက်ထိနိုင်တလားအောက်ဆုံးကိုရောက်တော့လို့ထိပေးပါတကယ်လို့အောက်ထိမရောက်ဘူးဆိုရင်သူကအဲ့လောက်ထိမထိရောက်ဘူးเนาะဟုတ်ပြီကျွန်တော်တို့အနောက်ကိုထိတဲ့ဟာလေးတွားမယ်အနောက်ကိုတစ်ဖက်ချင်းစီထိမယ်เนาะဒီဥစ္စာလေးကိုအနောက်ကိုလည်းကျွန်တော်တို့အဆုံးထိတွားထိပေးမှာအဲ့ခါရဲ့အနောက်ကအစီလေးတွေအဲ့နာလေးကရမ်းချခတ်တယ်เนาะတချို့လူတွေဆိုလို့ရှိရင်လူကမဝဘူးဒါပေမဲ့အဲ့ဒီခါနာလေးမှလေအစီလေးတကွင်းလေးရှိတယ်အဲ့တကွင်းလေးကိုချချင်တယ်ဆိုဒါမျိုးလေးတွေကိုအဆုံးထိစောင်းပြီးတော့ထိပြီးအမြဲတမ်းလုပ်ပြီးလို့ရှိရင်အဲ့ဒီခါနာလေးကအစီတကွင်းကပြုတ်သွားလိမ့်မယ်နော်ဒီလိုကျွန်တော်ရဲ့လေ့ကျင့်ခန်းလေးတွေကျွန်တော်ပြောတာလေးတွေတဘောကြရတယ်ဆိုရင်ကျွန်တော်ရဲ့ Facebook page YouTube channel လေးတွေကို like subscribe နဲ့ share လေးတွေလုပ်ပေးပါအောင်เนาะကျေးဇူးအများကြီးတင်ပါတယ်3 2 1ဟုတ်ပြီလေ့ကျင့်ခန်းလေးကုန်ပြီပြီကျွန်တော်တို့ခြေထောက်လေးတုံပေးမယ်ခါပေးမယ်အကျောလျှော့တာလေးသွားမယ်ခြေထောက်ကိုခြေစုံစုမယ်ပြီးလို့ရှိရင်အောက်ကိုကျွန်တော်တို့သွားနိုင်တဲ့လောက်လေးသွားမယ်မြေကြီးကိုမထိဘူးဖျောက်ကိုမထိလည်းရတယ်ကိုသွားနိုင်တဲ့အထိပဲသွားမယ်ခြေထောက်ကိုတစ်ဖက်ကသူ့ကိုကွေးလိုက်မယ်နောက်တစ်ဖက်ကဆန့်ထားမယ်ဆန့်ထားတဲ့ဖက်ကိုကျွန်တော်တို့ပို့ပြီးတော့ဖိပေးလိုက်ပါဆန့်ထားတဲ့ဖက်ရဲ့ခြေထောက်ကလုံးဝတင်းနေလိုက်မယ်အဲ့ဖက်ကအကျောလေးတွေကိုလျှော့ပေးရပါပြီးလို့ရှိရင်ပက်ပြောင်းမယ်ခဏဆန့်ထားတဲ့ခြေထောက်ကိုခုကွေးမယ်ကွေးထားတဲ့ခြေထောက်ကိုဆန့်ထားလိုက်မယ်အဲ့နာလေးမှာခဏလေးရပ်ပြီးလို့ရှိရင်နှစ်ဖက်စလုံးကိုဆန့်ထားလိုက်မယ်ဆန့်ထားပြီးရင်နှစ်ဖက်စလုံးကတင်းနေမယ်ပြီးလက်တစ်ဖက်ကိုအပေါ်ကိုမြောက်လိုက်မယ်တစ်ဖက်ကအောက်မှာဖျောင်းထိလို့ရရင်ထိမယ်မထိလို့မရလို့ရှိရင်ကိုရတဲ့နေရာလောက်ထိပဲเนาะပြီးရင်ပေါ်ကလက်ကိုဖြည်းဖြည်းချင်းအောင်ချမယ်ဒီဘက်လက်ကဟိုဘက်ကိုပြန်သွားမယ်ဒီတိုင်းလေးပဲအိုင်နာလေးမှာခဏလေးယက်ထားပေးမယ်ယက်ထားပေးပြီးလို့ရှိရင်ပေါ်ကလက်ကိုပြန်ချမယ်ချပြီးလို့ရှိရင်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းခဏကိုကိုမှတ်လိုက်မယ်မှတ်ပြီးရင်ကျွန်တော်တို့လက်ကိုလုံးဝအပေါ်ထိဆွဲဆန့်လိုက်မယ်ဆန့်မယ်ကိုယ်လုံးကိုဆွဲဆန့်ပြီးတော့ညာဘက်ဖြစ်ဖြစ်ပေးဖြစ်ဖြစ်ဆောင်းလိုက်မယ်ဆောင်းပြီးလို့ရှိရင်ကျွန်တော်တို့အလဲကိုပြန်လာခဲ့မယ်ပြီးရင်အခြားတစ်ဖက်ကိုပြန်ပြီးတော့ဆောင်းလိုက်မယ်သူအဆုံးထိဆောင်းပေးတော့ဒီလေ့ကျင့်ခန်းလေးတွေကအဆုံးထိလုပ်ပေးပါဒါဆိုရင်လေ့ကျင့်ခန်းရောအကျော်လျှော့တာရောပြီးသွားပါပြီကျေးဇူးတင်ပါတယ်ဘိုင်ဘိုင်